ရခိုင်ပြည်နယ်ဝင်မျိုးရေးအတွက်ရင်းနှီးမြှုပ်နှံသူတွေလာရောက်စေဖို့ရင်းနှီးမြှုပ်နှံမှုပွဲတော်တစ်ခုကိုငပလီကမ်းခြေမှာကျင်းပသွားဖို့ရှိနေပါတယ်။အဲ့ဒီပွဲကရခိုင်ပြည်နယ်ရဲ့ပရမအုံဆုံးသောရင်းနှီးမြှုပ်နှံမှုပွဲတော်တစ်ခုဖြစ်ပြီးတော့ပြည်နယ်အစိုးရကဥဆောင်ကျင်းပဖို့စီစဉ်နေရလည်းဖြစ်ပါတယ်။အဲ့ဒီပွဲကိုကမ္ဘာ၈ခုမြောက်အကောင်ဆုံးဖြစ်သတ်မှတ်ခံရတဲ့ငပလီကမ်းခြေမှာဖေဖော်ဝါရီ22ရက်ကနေ23ရက်နေ့ထိကျင်းပသွားမှာဖြစ်ပြီးတော့ပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှု10ခုကနေ15ခုလောက်ဝင်ရောက်လာနိုင်ဖို့မျှော်မှန်းထားတယ်လို့လည်းသိရပါတယ်။အဲအားလုံးကိုတော့ဟိုရခိုင်ပြည်နယ်ကိုဟိုဒီတက်ပို့ပြီးတော့စိတ်ဝင်စားစေချင်ပါတယ်။ပို့ပြီးတော့လည်းပဲရခိုင်ပြည်နယ်ရဲ့အကြောင်းတွေကိုသိချင်ပါသိစေချင်ပါတယ်။အဲ့ဒါမှသာလျှင်လည်းပဲရခိုင်ပြည်နယ်ရဲ့အခွင့်အလမ်းတွေကိုပို့ပြီးတော့ပေါ်ထုတ်နိုင်မှာဖြစ်ပါတယ်။ဒါမှသာလျှင်ရင်းနှီးမြှုပ်နှံမှုတွေလည်းပဲအများဆုံးဒါရင်းနှီးမြှုပ်နှံပြီးတော့အားလုံးအတွက်ပေါ့နော်။ဟိုအားလုံးလူတွေအတွက်အကျိုးဖြစ်နိုင်တဲ့အတွက်အားလုံးကဝိုင်းဝန်းပြီးတော့ကိုကြီးဆောင်ရွက်ပေးဖို့ကတော့အထူးပဲပိတ်ပါတယ်။ရခိုင်ပြည်နယ်မှာစိုက်ပျိုးရေးမွေးမြူရေးအခြေခံတဲ့လုပ်ငန်းတွေအပြင်စက်မှုစုံတွေရေနံနဲ့တဘာဝတန်ဝေး project တွေကိုအကောင့်တွေပေါ်ဆောင်ရွက်နိုင်မယ်ဖြစ်တယ်လို့လည်းသိရပါတယ်။ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်မှုဟာမြန်မာနိုင်ငံရဲ့စီးပွားရေးမှာအရေးပါတဲ့ကဏ္ဍမှာရှိတာကြောင့်ပြည်ထောင်စုအစိုးရအဖွဲ့ကလည်းပံ့ပိုးကူညီမှုတွေပြုလုပ်သွားမယ်လို့သိရပါတယ်။ဆိုမတည်ညင်တာကစောစောကဝင်ကြုတ်အမိကြည့်တယ်လို့ပဲကျွန်တော်တို့အဓိကတော့မောင်တော်ဒေသတခုမှာပဲကျွန်တော်တို့ဖြစ်နေတာဖြစ်ပါတယ်လက်တော်တော်ဖြစ်နေတဲ့ကျွန်တော်တိုက်ပွဲတွေအားလည်းကြားချင်းမှာကျွန်တော်ပြီးသွားနိုင်တယ်လို့ရှိပါတယ်ဆိုတော့အခုလက်ရှိကျွန်တော်တို့ပွဲလုပ်ွင့်နေရာဒီတောင်ပိုင်းပေါ့နော်ကျွန်တော်တို့ဒီတန်တွေးဒေသကိုအခြေခံပြီးလုပ်ပြီးတော့မှဒီတည်ညင်တဲ့နေရာတွေမှာကျွန်တော်တို့ကရင်းနှီးမြှုပ်နှံမှုကိုဦးစားပေးပြီးတော့လုပ်သွားမယ်တဖြည်းဖြည်းနဲ့ကျွန်တော်တို့ဟိုမြင်မဲ့တက်ဖြစ်တဲ့နေရာမှာလေတင်းကြီးလာရင်လည်းလိုပဲတို့ရှိပြီးတော့ဆောင်ရွက်သွားနိုင်ဘယ်လိုလဲကျွန်တော်တို့ရင်မှတ်ထားတာဖြစ်ပါဒါအပြင်ဒေသနယ်ရောက်ဖွံ့ဖြိုးတိုးတက်ရေးအတွက်မြောက်ဦးမြို့အပြင်ငပလီကမ်းခြေနဲ့အနီးတစ်ဝိုက်မှာလည်းကမ်းခြေအစ်တွေတိုးချဲ့လာနိုင်တာကြောင့်ခီးသွွားကဏ္ဍကိုလည်းဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ဖို့ရည်ရွယ်တယ်လို့လည်းသိရပါတယ်အခုလိုမျိုးရခိုင်ပြည်နယ်မှာရင်းနှီးမြှုပ်နှံမှုတွေလာရောက်ဖို့တရုတ်ဂျပန်အိန္ဒိယနဲ့အာဆီယံဒေသတွင်းနိုင်ငံတွေကိုလည်းအဓိကထားဖိတ်ခေါ်သွားမယ်လို့လည်းသိရပါတယ်ကျွန်တော်တင်နေတော့ဆိုးသွားပါ